ဆောင်တာကျွန်မဒီနေ့ share လုပ်ပေးခြင်းနဲ့အကြောင်းအရာလေးကတော့ classroom screen ပဲဖြစ်ပါတယ်။ကျောင်းသားတွေနဲ့ online learning မှာ interactive lesson တွေလုပ်ဆောင်ကြမယ်။ကျောင်းသားတွေရဲ့ number တွေကို random generate လုပ်ပြီးတော့ခေါ်မယ်။အတန်းထဲမှာရှိတဲ့ကျောင်းသားတွေကိုသူ့အလိုလို group ခွဲပြီးသားလေးဖြစ်အောင်ကျွန်မတို့လုပ်လို့ရပါတယ်။ဒီတော့ဒီ point လေးနဲ့ answer လေးတွေနဲ့ attendance မှာ lesson လေး activity လေးတွေပြုလုပ်မယ်။ကျောင်းသားတွေကို break down ပြချင်တာပဲဖြစ်ဖြစ်စာလုပ်ခိုင်းချင်တာပဲဖြစ်ဖြစ် stopwatch လေးနဲ့ timer လေးလုပ်လို့ရပါတယ်။အဲတော့အဲ့လိုမျိုး activity ပေါင်းစုံလုပ်လို့ရတဲ့ classroom screen လေးကိုကျမတို့တက်ကြည့်ကြည့်လိုက်ရအောင်နော်။ဒီမှာတော့အသုံးပြုမဲ့ software လေးက classroom screen လို့ခေါ်ပါတယ်။အဲကျွန်တော်က Google ကနေပြီးတော့ပဲ CLASSROOMCREECREEN ပေါ့နော်။အဲကျွန်တော်ရှာလိုက်မယ် classroom screen လို့ရှာလိုက်မယ်။ဒီကနေ့ဒီမှာ https://classroomscreen.com ပေါ့နော်။အဲဒါလေးကိုမေးလိုက်ရမှာပဲ။အဲ့တော့အခုဒီနေရာလေးရောက်သွားပြီဆိုလို့ရှိရင်ကျွန်တော်ကဒီ launch ပေါ့နော်။ launch ဆိုတဲ့ဟာလေးကိုလိုက်ပြီးတော့ဒီနေရာလေးကိုအသုံးပြုလို့ရပါပြီ။အဲ့တော့ဒီထဲမှာအသုံးပြုလို့ကောင်းတဲ့ features လေးတွေကိုပြောပြပေးသွားပါမယ်။အပထမဆုံး background ပေါ့နော်။ကျမတို့ဒီ background ကိုစိတ်ကြိုက်ပြောင်းလို့ရတယ်။အဲ့တော့ဒီမှာဆိုရင်ဥမာကျမကအဲဒီပုံစံလေးပြောင်းချင်တာလား။အဲဆိုလို့ပြောင်းလို့ရတယ်။နောက်တစ်ခုကတော့ကျမတို့ပူပေါ့နော်။အဲအတန်းထဲမှာရှိတဲ့ចောင်းသားတွေကိုမဲခွဲဆုံးတုံးမဲမှုတွေကိုလောက်ချင်တဲ့အခါမှာဆိုလို့ရှိရင်ကျမတို့ဒီပူကိုအသုံးပြုလို့ရတယ်။ဥမာအဖြစ်ကျမကဒီ smile ကိုရွှေ့လိုက်မယ်ပေါ့။ပြီးတော့အခုလောလောဆယ်သူ့ရဲ့ random question ကWhat do you think of today's lesson? ဘာအနေအမှာကျမတို့ကဥမာအဲ how are you today? ဘာနော်အဲ့လိုမျိုးလေးကျမရေးလိုက်မယ်။အဲ့တော့အဲ့လိုမျိုးလေးရေးလိုက်တယ်ဆိုလို့ရှိရင်အဲကျမចောင်းသားတွေကအဖြေမှာပေါ့နော်။ဒါဆို smile ဆိုကျမတို့ဒီ smile ကိုပေးလိုက်မယ်ပေါ့။အဲ့တော့ဒီမှာလဲ answer option တွေကိုရွေးလို့ရပါသေးတယ်။အဲ့တော့ဒီမှာဆိုလို့ရှိရင်ကျမတို့ how are you feeling today? ပေါ့။အဲ့ဆိုလို့ရှိရင်ဥမာ smile ဆိုရင် smile ကအဲတယောက်မမဟုတ်ဘူးဆိုလို့ရှင်ဆက်စင်ဆက်ကအန်တရောက်ပေါ့နော်ဒီလိုမျိုးလေးတွေပူလို့လို့ရတယ်အဲ့တော့နောက်တစ်ခုအသုံးပြုလို့ကောင်းတဲ့ဟာလေးကကျမတို့ဒီမှာ random name ဆိုတဲ့ဟာလေးဖြစ်ပါတယ်ဒါလေးကတော့အဲကို့အတန်းထဲမှာရှိတဲ့ကျောင်းသားတွေကိုစာမေးကျင်တာပဲဖြစ်ဖြစ် activity လုပ်ခိုင်းကျင်တာပဲဖြစ်ဖြစ်အသုံးပြုလို့ကောင်းပါတယ်အဲ့တော့ကျမတို့ကဒီ random name ကိုမိတ်လိုက်ပြီဆိုလို့ရှင်ကျောင်းသားတွေရဲ့ name ကိုထည့်ပေးရပါမယ်အဲ့တော့ဒီမှာကျမကចောင်းသားတွေရဲ့နာမည်ကိုထည့်လိုက်ပြီပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ကျမတို့ဒီမှာ continue ကိုနှိပ်လိုက်မယ်အဲ့တော့ continue ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်ကျမတို့ကဒီမှာចောင်းသားကို random ခောက်လိုက်မယ်ပေါ့အဲ့ random ခောက်လိုက်မယ်ဆိုရင်ကျမတို့ဒီမှာဒါလေးကိုနှိပ်လိုက်မယ် successful finally အဲ့အခုဆိုရင်ဒါကြာတာမင်းမင်းအစမင်းမင်းကိုစာမေးချင်တာလားမမဟုတ်ရင်တခုခု assignment တွေပါပြီးချင်တာလားဒါလုပ်လို့ရပါတယ်အဲ့ဒါလိုမျိုးလေးပေါ့နော်အဲ့တော့နောက်တစ်ခုအသုံးပြုလို့ကောင်းတဲ့ဟာလေးကကျမတို့ဒီ image ဆိုတဲ့ဟာလေးပါအဲ့တော့ teacher တို့တင်နေတဲ့သင်ခန်းစာနဲ့ပတ်သက်တဲ့ပုံလေးတွေကိုလည်းဒီ screen ပေါ်မှာတင်ထားလို့ရပါတယ်အဲ့တော့ကျမဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲ့တော့ဒီမှာကိုယ့်ရဲ့ laptop ထဲမှာရှိတဲ့ပုံဒါမှမဟုတ်ကိုပြချင်တဲ့ပုံလေးတွေကိုတင်လို့ရတယ်အဲ့တော့ဒီမှာဆိုရင်ကျမကဒီပုံလေးပေါ့နော်ဒီပုံလေးကိုတင်ထားလိုက်မယ်အဲ့တော့အဲဒီကျောင်းဆွေးနွေးမယ်ပေါ့နော်အဲ president ကျောင်းဆွေးနွေးမယ်ဆိုရင်ဒါမင်းတို့တင်ထားလိုက်လို့ရတယ်။ပြီးရင် app နဲ့မှကျမတို့ကစာတွေပါတွေရေးချင်တယ်ဆိုလို့ရှိရင်လည်းဒီမှာအဲ task box လေးတွေထည့်လို့ရပါတယ်။ဒီလိုလေးတွေထည့်ပြီးတော့အဲစာ discuss လုပ်လို့ရတာပေါ့နော်။အဲ့တော့ပြီးရင်နောက်တစ်ခုကျမတို့အသုံးပြုလို့ကောင်းတဲ့ဟာလေးတွေထပ်ပြီးတော့ပြပြပေးသွားပါမယ်။အဲ့တော့နောက်တစ်ခုကတော့ကျမတို့ဒီ work sample ပဲဖြစ်ပါတယ်။ work sample ကတော့ teacher တို့ကကျောင်းသားတွေကို comment လုပ်ချင်တဲ့ဟာလေးတွေကိုဒီမှာတင်ထားပေးလို့ရတယ်ပေါ့။အမဆိုရင်သူတို့ကိုတူတူတတနေစေချင်တယ်ဆိုရင်ကျမတို့ silent mode ကိုရွှေ့ပြီးတော့ဒါလေးကိုပြခိုင်းတာသူတို့သိသွားမှာပေါ့နော်အဲဆိုရင်တူတူလေးနေခိုင်းတာဒါမှမဟုတ်လို့ရှိရင် whisper ပေါ့အဲတယောက်နဲ့တယောက်စကားကိုတူတူလေးအဲလေတန်လေးနဲ့ပဲပြောခိုင်းတာအဲ့လိုမျိုးလေး work sample လေးတွေကိုခြေရိုးရဲ့အတန်းနဲ့မှသာတင်ထားလို့ရပါတယ်အဲ့တော့ကလေးတွေကဒီလိုမျိုးပါးစပ်နဲ့ပြောမှမဟုတ်ပဲဒီခြေကဒီ sample လေးတွေကိုတင်ထားလို့ရှိရင်သူတို့သိသွားမှာပေါ့နော်အဲ့တော့ဒါလေးတွေလည်းအသုံးပြုလို့ကောင်းတယ်ပြီးတော့နောက်တစ်ခုကကြတော့ကျမတို့ဒီ traffic light ဆိုတဲ့ဟာလေးပါ traffic light ကကြတော့ကျမတို့ဘယ်လိုသုံးလဲဆိုတော့ကျမတို့ meet point လို့ပဲပေါ့နော်ဒီမှာဆိုရင်အဲဝါစိမ်းနေဆိုတာလေးပါတယ်ဥပမာပေါ့အတန်းကိုဒီခြေကခဏ break ပေးထားမယ်ဒီချေအပြင်သွားလိုက်အောင်မခဏအဲ့လိုမျိုးဆိုတော့အနီပေါ့အဲ့လိုမျိုးလေးဒါကိုယ့်ကိုတတ်မှတ်လို့ရတယ်ဒါမှမဟုတ်လို့ရှင်လဲအဲစာလောက်ခိုင်းတဲ့ဟာကိုခဏရက်ထားပေးမယ်ဆိုအနီပေါ့အဲပြီးသွားလို့ရှင်အွားပြီးသွားရင်အစိမ်းပေါ့နော်ဒါလေးကဒီချေတို့အဲကိုလုံးမဲ့ activity ပေါ်မူတည်ပြီးတော့လဲဒါအွားစင်းနီပေါ့ပြောမယ်ဆိုလို့ရှင်ကလေးတွေရဲ့အမြင်မှာလဲစမ်းသစ်အောင်အသုံးပြုလို့ကောင်းတဲ့ဒိုစေးတစ်ခုပဲဖြစ်ပါတယ်
အဲ့တော့နောက်တစ်ခုပါနောက်တစ်ခုကကျတော့ကျမတို့ပါလဲဆိုတော့တိုင်းမှာပါအဲ့တော့ကျမတို့က activity တစ်ခုခုလုပ်ခိုင်းတာပဲဖြစ်ဖြစ် break ပေးတာပဲဖြစ်ဖြစ်ကျမတို့အတွက်တိုင်းမှာကမရှိမဖြစ်လိုအပ်ပါတယ်အဲ့တော့ဒီတိုင်းမှာကိုလည်းကျမတို့ဒီ classroom screen မှာလွယ်လွယ်ကူကူရယူပြီးတော့အသုံးပြုလို့ရပါတယ်အဲ့တော့ဒီမှာဆိုရင်ကျမတို့က10 minute ပေါ့နော်အဲ့တော့ minute တွေကိုလည်းကျမတို့ကအတိုးရှော့လုပ်လို့ရတယ်မဆိုရင် second တွေကိုလည်းအဲ့လိုအတိုးရှော့လုပ်လို့ရပါတယ်အဲ့တော့ကိုပေးချင်တဲ့လောက်အတိုင်းမှာပေးပြသွားပြီဆိုလို့ရှိရင်ဒီမှာ play နှိပ်လိုက်ရပါပဲအဆောရှင်ကတော့တဖြည်းဖြည်းနဲ့တမျိုးပေါ့နော်38လို့မျိုးရောက်သွားမှဖြစ်ပါတယ် stop လို့ချင်တော့ဒီမှာ stop ပေါ့နော် reset ပြန်လုပ်လို့ရတယ်ဒါလေးကလည်းအသုံးပြုလို့ကောင်းပါတယ်ပြီးတော့ရင်ကျမတို့ဒီမှာ clock ဆိုတာလေးရှိတယ်အဲတောင်းစားလေးကိုအချိန်ပြချင်တာပဲဖြစ်ဖြစ်အချိန်နဲ့ပတ်သက်ပြီးသင်ပေးချင်တာပဲဖြစ်ဖြစ်နာရီကိုကျမတို့ဒီမှာအလွယ်တကူရှာပြီးတော့အသုံးပြုလို့ရတယ်ဒီတော့ရင်တော့ကျမတို့ဒီမှာ more widget ဆိုတဲ့ဟာလေးရှိပါသေးတယ်အထက်ကနေပြီးတော့မှထပ်ပြီးအသုံးပြုလို့ကောင်းတဲ့ဟာလေးတွေကိုပြပြပေးသွားပါမယ်အဲ့တော့ဒီမှာ more widget မှာဆိုရင်ကျမတို့ calendar ရှိမယ်နောက်တစ်ခုကတော့ကျမတို့ dice ပေါ့နော် dice ကကျမတို့ answer ရုံးမှာအဲ့တော့ answer ရုံးလေးသုံးပြီးရတယ်ကျမတို့ activity လေးတွေလုပ်ချင်တယ်ဘာညာဆိုရင်ကျမတို့လုပ်လို့ရတယ်ကျမတို့ဒီမှာပေါ့နော် answer ရုံးလေးကျမခောက်လိုက်ဟောဒါဆိုရင်4ပေါ့ဒါဆိုရင်6ပေါ့အဲ့တော့ကိုကအဲတခြားသင်ငန်းစာနဲ့ပတ်သက်တဲ့ဟာပဲဖြစ်ဖြစ်မမလို့ရှိရင်တခြား game တစ်ခုခုအဲ sort ချင်တာပဲဖြစ်ဖြစ် answer တုံးလေးနဲ့အသုံးပြုပြီး sort မယ်ဆိုလို့ရှိရင်ဒီ classroom မှာ classroom screen မှာလာပြီးတော့အသုံးပြုလို့ရပါတယ်အဲ့တော့နောက်တစ်ခုအနေနဲ့ကျမသဘောကျတဲ့ဟာလေးကတော့ကျမတို့ group maker ပါအဲ့တော့ group maker ကကျမတစ်ချက်နှိပ်လိုက်မယ်ပြီးတော့လို့ရှိရင်ဒီမှာ open setting နဲ့နှိပ်လိုက်ပါမယ်အဲ့တော့သူကကျတော့ကျမတို့ဒီမှာရှိတဲ့အတန်းထဲမှာရှိတဲ့ចောင်းသားចောင်းသူတွေကို random ပေါ့နော် group လေးတွေလုတ်ပေးတာပဲဖြစ်ပါတယ်အဲ့တော့ကျမရှိတဲ့အကြောင်းသားနာမည်လေးတွေအရင်ထည့်လိုက်ပါမယ်အဲ့တော့ကျမပြီးရင် continue ကိုနှိပ်လိုက်မယ်အဲ့တော့ကျမ group ကရဲ့၄ group ဖွဲ့မှာလားဒီမှာဆိုရင်၅ group ဖွဲ့မှာလားဒါမှမဟုတ်လို့ရှိရင်၂ group လား၃ group လားပေါ့နော်အဲ့လိုရွေးလို့ရတယ်ကျမခု၃ group ကိုရွေးလိုက်မယ်ရွေးပြီးသားပြီဆိုလို့ရှိရင်ကျမဒီမှာ create group ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်အဲ့ဆိုလို့ရှိရင်သူက random ပေါ့ group 1မှာတော့ဘယ်သူ group 2မှာတော့ဘယ်သူ group 3မှာတော့ဘယ်သူပေါ့အဲ့လို random ဖွဲ့ထားရဆိုလို့ရှိရင်ဒီစရော group 1နဲ့ပတ်သက်တဲ့ဟာတွေ discussion လုပ်စေချင်တဲ့ဟာတွေအကုန်လုံးကိုဒါလုတ်ခိုင်းလို့ရပါတယ်အဲ့တော့ပြောမယ်ဆိုရင်ကျမတို့ဒီ classroom screen မှာပေါ့နော်ကျမတို့ကအဲတခုပေါ့နော်ကျမတို့အနေနဲ့ classroom screen လို့ပဲပြောလိုက်ပြီးမယ်အဲအထက်မှာပါတဲ့ tools လေး option လေးတွေကအများကြီးပါတဲ့အတွက်ကြောင့်မလို့ဒီချေတို့ရဲ့သင်ခန်းစာမှာရော activity တွေရောလုပ်တဲ့အချိန်မှာဆိုလို့ရှိရင်အသုံးဝင်မယ်လို့ညွှန်လင်းပါတယ်ဒီချေတို့အဆင်ပြေကြပါစေရှင်